ICC လို့ပြောလိုက်ရင်အများစုက ICJ နဲ့ရောထွေးတတ်ပါတယ်2019ခုနှစ်တုန်းကဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲခဲ့တဲ့တုန်းက ICJ ဆိုတော့နာမည်တွေရောထွေးတတ်ကြတယ်လို့တချို့ကတော့ ICJ နဲ့ပို့ပြီးတော့ယဉ်နေကြပါတယ် ICC နဲ့ ICJ တို့ရဲ့အလို့လို့ပုံတွေကိုလေ့လာကြည့်အောင်ပါICJ ဆိုတာနိုင်ငံတကာရာဇဝတ်တရားရေးဖြစ်ပြီးတော့ ICC ဆိုတာကတော့နိုင်ငံတကာရာဇဝတ်ခုံရုံးဖြစ်ပါတယ် ICC ရော ICJ ရောနှစ်ခုစလုံးဟာနယ်သာလန်နိုင်ငံမှာတည်ရှိပါတယ် ICJ ကကုလသမဂ္ဂအောက်ကနေအလုပ်လုပ်တာဖြစ်ပြီးတော့ ICC ကတော့တီးကြားလွတ်လပ်တဲ့တရားရုံးဖြစ်ပါတယ် ICC ကနိုင်ငံတကာနိုင်ငံရဲ့ခေါင်းဆောင်ဒါမှမဟုတ်အဲ့နိုင်ငံတွေမှာရှိတဲ့အဖွဲ့အစည်းတွေရဲ့ခေါင်းဆောင်တွေကိုတရားစွဲဆိုတာတွေလုပ်ပြီးတော့ICJ ကတော့နိုင်ငံအချင်းချင်းကြားကတရားစွဲဆိုမှုတွေကိုပြုလုပ်တာဖြစ်ပါတယ်။ဒါကြောင့်2019ခုနှစ်တုန်းကဂမ်ဘီယာနိုင်ငံကနေမြန်မာနိုင်ငံကိုတရားစွဲတော့ ICJ မှာတရားရင်ဆိုင်ခဲ့ကြတာဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်တွားရောက်တာက ICJ ကဒေါ်အောင်ဆန်းစုကြည်ကိုတရားစွဲတာမဟုတ်ဘဲနဲ့မြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကတရားစွဲတာဖြစ်လို့မြန်မာနိုင်ငံရဲ့ခေါင်းဆောင်တယောက်အနေနဲ့တရားရင်ဆိုင်ဖို့တွားခဲ့တာဖြစ်ပါတယ်။ They will be prosecuted.through our military justice system. ဒီ ICJ ကလူပုဂ္ဂိုလ်တူအပေါ်မှာဖမ်းဝရမ်းထုတ်တာမျိုးမလုပ်ပါဘူး။ပြီးတော့နိုင်ငံတကာနိုင်ငံကနေနောက်တဲ့နိုင်ငံကိုတရားစွဲရင်နိုင်ငံကောင်းဆောင်တွေတွားရောက်တရားရင်ဆိုင်ရပေမဲ့တရားရုံးကအမိန့်ချရင် ICJ ကဖမ်းဆီးထောင်ချတာမျိုးလုပ်လို့မရပါဘူး။တရားရုံးကချမှတ်တဲ့အမိန့်တွေကိုဆွတ်ဆွဲခံရတဲ့နိုင်ငံကလိုက်နာလုံဆောင်ရတာမျိုးဖြစ်ပါတယ်။တကယ်လို့ICJ ကချမှတ်တဲ့အလုပ်တွေကိုလိုက်မလုပ်ရင်တော့ဒီနိုင်ငံနဲ့ပတ်သက်လို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုတခြားနိုင်ငံတွေကတင်ပြနိုင်ပြီးတော့လုံခြုံရေးကောင်စီကနေအဲ့ဒီနိုင်ငံကိုဖိအားပေးတာပိတ်ဆို့မှုတွေလုပ်တာမျိုးတွေဆက်လုပ်နိုင်ပါတယ်။ဒါပေမဲ့လည်းအဲ့ဒီလုံခြုံရေးကောင်စီမှာဆုံးဖြတ်ချက်ချမယ်ဆိုရင်အမေရိကန်၊ရုရှား၊တရုတ်တို့လိုနိုင်ငံကြီးတွေကဆုံးဖြတ်ချက်တစ်ခုကိုဗီဒီယိုအာဏာသုံးပြီးတော့ပယ်ချနိုင်ပါတယ်။နိုင်ငံတကာရာဇဝတ်ခုံရုံး ICC ကတော့လူပုဂ္ဂိုလ်တဦးချင်းလိုက်တရားစွဲဆိုတာတွေလုပ်ပါတယ်။ပြီးတော့ဖမ်းဝရမ်းထုတ်နိုင်တယ်လို့ဖမ်းဆီးရရင်လည်းတရားရင်ဆိုင်ရမှာဖြစ်ပါတယ်။အဲ့ဒီမှာပြစ်မှုထင်ရှားရင်ဖမ်းဆီးထောင်ချနိုင်ပါတယ်။ထောင်ချခံရသူတွေကိုနယ်သာလန်နိုင်ငံကထောင်တွေမှာဒါမှမဟုတ်တခြား ICC အဖွဲ့ဝင်နိုင်ငံတွေမှာထောင်ချထားလို့ရပါတယ်။ဒီနေရာမှာမေးစရာရှိတာကနယ်သာလန်နိုင်ငံမှာအခြေစိုက်တဲ့ဒီတရားရုံးကဖမ်းဝရမ်းထုတ်တာကိုဘယ်သူတွေကဖမ်းဆီးတာတွေလုပ်တယ်လဲဆိုတာပါပဲ။ ICC ကတရားရုံးမဲ့ရှိပြီးတော့ရဲတပ်ဖွဲ့စစ်တပ်ဆိုတာမျိုးသူ့မှာမရှိပါဘူး။ICC ကဖမ်းဝရမ်းထုတ်လိုက်တဲ့သူတွေကို ICC အဖွဲ့ဝင်နိုင်ငံတွေကဖမ်းဆီးပေးရတာဖြစ်ပါတယ်။ဒါပေမဲ့ဒါကလည်းမဖြစ်မနေလုပ်ရမယ်လို့တော့မဆိုလိုပါဘူး။မဖမ်းပေးဘဲနေခြင်းလဲနေလို့ရပါတယ်။ ICC အဖွဲ့ဝင်နိုင်ငံပေါင်း123နိုင်ငံရှိပါတယ်။ဒီထက်ကအဖွဲ့ဝင်နိုင်ငံတိုင်းနိုင်ငံရဲ့ခေါင်းဆောင်ဒါမှမဟုတ်အဲ့ဒီကစစ်တပ်ဒါမှမဟုတ်လက်နက်ကိုင်အဖွဲ့အစည်းတို့ရဲ့ခေါင်းဆောင်စသဖြင့်တဦးဦးကလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ပြစ်မှုလူမျိုးတုံးတပ်ဖြတ်မှုစစ်ရာဇဝတ်မှုတစ်ဖက်နိုင်ငံကိုကျူးကျော်ရန်စမှုတွေလှုပ်လာရင် ICC ကရှေ့နေတွေကတရားစွဲဆိုနိုင်ပြီးတော့ ICC တရားရုံးကနေဖမ်းဝရမ်းထုတ်နိုင်ပါတယ်။တခုရှိတာကတော့တကယ်လို့ ICC အဖွဲ့ဝင်နိုင်ငံမဟုတ်ရင်ရောတရားစွဲပြီးဖမ်းဝရမ်းထုတ်လို့ရသလားဆိုတာပါပဲ။အမေရိကန်၊တရုတ်၊ရုရှားနဲ့အိန္ဒိယတို့ဟာ ICC အဖွဲ့ဝင်တွေမဟုတ်ကြပါဘူး။မြန်မာနိုင်ငံလည်း ICC အဖွဲ့ဝင်မဟုတ်ပါဘူး။ပြီးတော့လက်တလောစစ်ဖြစ်နေတဲ့ယူကရိန်းနိုင်ငံကလည်းအဖွဲ့ဝင်မဟုတ်ပါဘူး။ICC ကသူ့အဖွဲ့ဝင်နိုင်ငံမဟုတ်ရင်လည်းအဲ့ဒီမှာနိုင်ငံကောင်းဆောင်ဒါမှမဟုတ်အဲ့ဒီကစစ်တပ်ဒါမှမဟုတ်လက်နက်ကိုင်အဖွဲ့အစည်းတခုရဲ့ခေါင်းဆောင်စသဖြင့်တူဦးကလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ပြစ်မှုလူမျိုးတုံးတပ်ဖြတ်မှုရာဇဝတ်မှုတစ်ဖက်နိုင်ငံကိုကျူးကျော်ရန်စမှုတွေလှုပ်လာရင်ဖမ်းဝရမ်းထုတ်လို့ရပါတယ်။ဒါပေမဲ့အဖွဲ့ဝင်မဟုတ်တဲ့နိုင်ငံတွေကလူပုဂ္ဂိုလ်တွေကိုတရားစွဲဖမ်းဝရမ်းထုတ်နိုင်မှုအတွက်ချွင်းချက်တွေရှိပါတယ်။ပထမတစ်ခုကတော့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အတည်ပြုချက်လိုပါတယ်။ဒုတိယတစ်ချက်ကတော့အဖွဲ့ဝင်နိုင်ငံမဟုတ်ပေမဲ့သူ့နိုင်ငံမှာ ICC အနေနဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဖို့လိုလိုလားလားလက်ခံခဲ့ရင်အဲ့ဒီနိုင်ငံထဲမှာတခြားနိုင်ငံကလာပြီးကျူးကျော်တာစစ်ရာဇဝတ်မှုကျူးလွန်တာတွေကိုစုံစမ်းစစ်ဆေးနိုင်ပါတယ်။ဒီလိုအချိန်မှာပြစ်မှုထင်ရှားတာတွေတွေ့ရင်ဖမ်းဝရမ်းထုတ်လို့ရပါတယ်။ဒီလိုအချိန်မှာပြစ်မှုထင်ရှားတာတွေတွေ့ရင်ဖမ်းဝရမ်းထုတ်လို့ရပါတယ်။ဒါကြောင့်အဖွဲ့ဝင်မဟုတ်တဲ့ယူကရိန်းမှာစုံစမ်းစစ်ဆေးမှုတွေလုပ်ခဲ့တဲ့ ICC ကအဖွဲ့ဝင်မဟုတ်တဲ့ရုရှားကပူတင်ကိုဖမ်းဝရမ်းထုတ်ခဲ့တာပဲဖြစ်ပါတယ်။ ICC ကပူတင်ကို2023မတ်လတုန်းကဖမ်းဝရမ်းထုတ်ခဲ့ပါတယ်။ခုနောက်ဆုံးအစ္စရေးဝန်ကြီးချုပ်နေတန်ညာဟူအစ္စရေးကာကွယ်ရေးဝန်ကြီးဟောင်ဂါလန်နဲ့ဟာမတ်စစ်ဘက်ကောင်ဆောင်မိုဟာမက်ဒေအီဖ်တို့ကို ICC ကနေဖမ်းဝရမ်းထုတ်ထားပါတယ်။ခုနောက်ဆုံးနေတန်ညာဟူအစ္စရေးကာကွယ်ရေးဝန်ကြီးဟောင်တို့နဲ့အတူဖမ်းဝရမ်းထုတ်ခံရတဲ့ဟာမာစစ်ဘက်ကောင်ဆောင်မိုဟာမက်ဒေအီဖ်ကိုလည်းပ
ီးခဲ့တဲ့အော်တိုဘာလာတုန်းကရှင်းပြလိုက်ပြီလို့အစ္စရေးကကြေညာခဲ့ပါသေးတယ်။ဒါပေမဲ့မိုဟာမက်ဒေးဖ်တည်သွားပြီလားအသက်ရှင်နေသေးလားဆိုတာဘယ်သူမှအတိအကျမသိရပါဘူး။ဒါကြောင့် ICC ကသူ့ကိုဖမ်းဝင်ရန်ထုတ်တဲ့အထက်မှာထည့်ထားပါဗျ။ဖြစ်ပြောရရင်တော့ပါလက်စတိုင်းကိုကုလသမဂ္ဂကနိုင်ငံတစ်ခုအဖြစ်လက်မခံပေမဲ့ ICJ မှာတော့အဖွဲ့ဝင်အဖြစ်လက်ခံထားပါဗျ။ဒါအပြင် ICC ကလည်းပါလက်စတိုင်းကို2015ခုနှစ်ကတည်းကအဖွဲ့ဝင်အဖြစ်လက်ခံထားပါတယ်။ Israel ကတော့ ICC အဖွဲ့ဝင်မဟုတ်ပါဘူး။ဒီနေရာမှာအဖွဲ့ဝင်နိုင်ငံဖြစ်တဲ့ပါလက်စတိုင်းကဟာမာခေါင်းဆောင်ပဲဖြစ်ဖြစ်အဖွဲ့ဝင်နိုင်ငံမဟုတ်တဲ့ Israel ကနေတန်ညာဟုနဲ့သူ့ကာကွယ်ရေးဝန်ကြီးဟောင်းပဲဖြစ်ဖြစ်သူတို့ကိုဖမ်းနိုင်တဲ့နေ့ကတော့ဒီပုဂ္ဂိုလ်တွေကတခြား ICC အဖွဲ့ဝင်နိုင်ငံတွေကိုတွားလည်ခဲ့လို့ရှိရင်အဲ့ဒီနိုင်ငံအစိုးရတွေကဖမ်းဆီးတာပဲဖြစ်ပါတယ်။ဒါပေမဲ့အဖွဲ့ဝင်နိုင်ငံကဖမ်းမပေးဘူးဆိုရင်လည်း ICC ကဘာမှလုပ်မရပါဘူး။နောက်တစ်ခုကတော့သူတို့နိုင်ငံထဲမှာသူတို့အစိုးရကိုယ်တိုင်ကဒါမှမဟုတ်တခြားလက်နက်ကိုင်အဖွဲ့တခုကဖမ်းပြီးတော့ ICC ကိုလွှဲပေးတာမျိုးဖြစ်ပါတယ်။ဒါပေမဲ့လက်ရှိအခြေအနေမှာတော့ဒါကလည်းသိပ်ဖြစ်နိုင်ကြီးမရှိပါဘူး။ဒီနေရာမှာဆက်ဆက်လို့ပြောရရင်တော့မြန်မာနိုင်ငံကစစ်ကောင်းဆောင်မင်းအွန်လိုင်းကို ICC ကဖမ်းဝင်ရမထုတ်ပါသေးပါဘူး။မြန်မာဟာ ICC အဖွဲ့ဝင်မဟုတ်သလိုတကယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီကနေ ICC ကိုလွှဲပြောင်းပေးမယ်ဆိုရင်တော့တရုတ်ရဲ့ရုရှားကဗီတိုအသုံးပြုနိုင်တာကြောင့်လုံခြုံရေးကောင်စီကနေ ICC ကိုရောက်လာဖို့ကိစ္စဟာဖြစ်နိုင်ကြီးအတော်နဲ့ပါတယ်။လမ်းကြောင်းကတော့တခုပဲရှိပါတယ်။အဲ့ဒါကတော့မြန်မာနိုင်ငံတွေကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တခုဒါမှမဟုတ်တော်လှန်ရေးအဖွဲ့တခုခုကမင်းအောင်လှိုင်ကိုဖမ်းပြီးတော့ ICC ကိုလက်လွဲနိုင်ရင်တော့ဖြစ်နိုင်စရာအကြောင်းရှိပါတယ်။ဒါပေမဲ့ ICC ကအခုထိဖမ်းဝင်ရန်ထုတ်တာမျိုးမရှိသေးပါဘူး။ ICC ကဖမ်းဝင်ရန်ထုတ်ပြီးဖမ်းဆီးခဲ့တာလွတ်နေသေးတာစတဲ့လူတွေကိုစည်ရင်းစရာအတိအကျနဲ့ကြည့်ရအောင်ပါ2002ခုနှစ် ICC စတင်ကြတဲ့ကဒီနေ့ထိဖမ်းဝင်ရန်ထုတ်ခံရတဲ့လူပေါင်း40ကျော်ရှိပါတယ်။ဒီထဲမှာနိုင်ငံကောင်းဆောင်ဒါမှမဟုတ်စစ်တပ်ကောင်းဆောင်30ကျော်ဖမ်းဆီးခံခဲ့ရတယ်လို့တချို့လည်းတွားရောက်အဖမ်းခံခဲ့တာမျိုးရှိပါတယ်။ဒီထဲမှာအများစုကအာဖရိကနိုင်ငံတွေပဲဖြစ်ပါတယ်။ဖမ်းဝင်ရန်ထုတ်ထားပြီးတော့ဒီနေ့ထိလွတ်နေတဲ့လူတွေလည်းရှိပါသေးတယ်။ထင်ရှားတာကဆူဒန်နိုင်ငံကစစ်ကောင်းဆောင်အိုမာဘာရှားဖြစ်ပြီးတော့2009ခုနှစ်ကတည်းက ICC ကသူ့ကိုဖမ်းဝင်ရန်ထုတ်ထားတာပါခုထိဖမ်းမမိသေးပါဘူး ICC အဖွဲ့ဝင်ဘယ်နိုင်ငံကမှလည်းသူ့ကိုဖမ်းဆီးမပေးပါဘူးနောက်ထပ် Ivory Coast, Uganda, Congo စတဲ့အာဖရိကနိုင်ငံတွေကခေါင်းဆောင်တွေကိုဖမ်းဝင်ရန်ထုတ်ထားဖို့ပြီးတော့ခုထိဖမ်းမမိသေးတဲ့လူ9ယောက်ရှိပါတယ်အဲ့ဒီထက်ကနောက်ထပ်လူသိများတဲ့တယောက်ကတော့ Libya စစ်ကောင်းဆောင် Gaddafi ရဲ့သား Saif Gaddafi ပဲဖြစ်ပါတယ်သူကတော့လက်ပြတပုံတွေကအရင်တုန်းကဖမ်းမိခဲ့ပေမဲ့ ICC ကိုလွှဲမပေးခဲ့ပါဘူးခုတော့လက်ပြနိုင်ငံထဲမှာပဲနိုင်ငံရေးဆက်လုပ်နေပါတယ် ICC ရဲ့ဖမ်းဝရမ်းကတော့ခုထိရှိနေသေးပါပဲခုနောက်ဆုံးနှစ်ယောက်ကတော့နေတန်ညာဟုနဲ့ပူတင်တို့ပဲဖြစ်ပါတယ်ဖမ်းဝရမ်းထုတ်တာကိုတချို့ကလည်းဂရုစိုက်စရာမလိုဘူးလို့ပြောကြပေမဲ့နိုင်ငံတကာနိုင်ငံရဲ့ခေါင်းဆောင်ဖြစ်တာကြောင့်တခြားနိုင်ငံတွေကိုသွားရင်တတိထားရမယ့်အခြေအနေကိုတော့ရောက်သွားပါတယ်ကိုယ်တော်အမေနိုင်ငံက ICC အဖွဲ့ဝင်နိုင်ငံဖြစ်နေသလားဆိုတာမျိုးကိုစဉ်းစားရတာဖြစ်တာကြောင့်အသွာအလာဆင်ခြင်ရတဲ့သဘောမျိုးပါပဲ။ပူတင်ကပြီးခဲ့တဲ့စက်တင်ဘာလတုန်းကမွန်ဂိုလီးယားနိုင်ငံကိုတရားဝင်ခရီးသွားခဲ့ပြီးတော့မွန်ဂိုလီးယားဆိုရကလည်းသူ့ကိုနိုင်ငံတော်အခမ်းအနားနဲ့ကြိုဆိုခဲ့ပါတယ်။တကယ်တော့မွန်ဂိုလီးယားဟာ ICC အဖွဲ့ဝင်နိုင်ငံဖြစ်ပြီးတော့သတ်မှတ်ချက်တွေအရဆိုရင်တော့ပူတင်ကိုဖမ်းပြီး ICC ကိုလွှဲပေးရမှာဖြစ်ပါတယ်။ဒါပေမဲ့ပူတင်ကတော့ AACC ပဲကော်ဇုံးနေပေါ်လမ်းလျှောက်ခဲ့ပါတယ်။ ICC လည်းဘာမှလုပ်နိုင်ခဲ့ပါဘူး။နေတန်ညာဟုနဲ့သူ့ကာကွယ်ရေးဝန်ကြီးဟောင်းကိုဖမ်းဝင်ရန်ထုတ်လိုက်တာကိုတော့အစ္စရေးဆိုရကတရားဝင်ထုတ်ပြန်ပြောဆိုတာမျိုးတွေမရှိပေမဲ့ဒီလိုရဟာဂျူမုံတရေလို့ရဖြစ်တယ်လို့အစ္စရေးနိုင်ငံပိုင်သတင်းဌာနကပြောဆိုထားတာတွေ့ရပါတယ်။ပူတင်နဲ့နေတန်ညာဟုရဲ့ကြွားချက်ကတော့ပူတင်ကိုအမေရိကန်နဲ့ဥရောပနိုင်ငံအများစုကရန်သူလိုသဘောထားကြပေမဲ့နေတန်ညာဟုကတော့အမေရိကန်ရဲ့အရင်းအမြစ်ဆုံးမိတ်ဆွေဖြစ်တယ်လို့ဥရောပနိုင်ငံအများစုကလည်းနေတန်ညာဟုဘက်မှရှိနေပါတယ်။ဒါကြောင့်နေတန်ညာဟုက ICC ဖွဲ့ဝင်နိုင်ငံတွေကိုခရီးသွားမယ်ဆိုရင်တော့အမေရိကန်ကြောထောက်နောက်ခံရှိတဲ့သူ့ကိုဖမ်းဖို့ဆိုတာအတော်ကိုမလွယ်တဲ့ကိစ္စပဲဖြစ်ပါတယ်ခင်ဗျာ။